မင်္ဂလာပါရှင်ဇူလိုင်လ1ရက်တနင်္လာနေ့အတွက်ရှေ့ရန်ကုန်ရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့နိုင်ငံတော်သမ္မတအငြိမ်းစားဦးသိန်းစိန်တရုတ်နိုင်ငံမှာပြန်လည်ရောက်ရှိတဲ့သတင်းဖြစ်ပါတယ်။တရုတ်ပြည်သူသမ္မတနိုင်ငံပေကျင်းမြို့သို့ခေတ္တရောက်ရှိလျက်ရှိသောနိုင်ငံတော်သမ္မတအငြိမ်းစားဦးသိန်းစိန်ဟာဇွန်လ29ရက်ညနေ5နာရီတွင်တရုတ်ကွန်မြူနတီပါတီဗဟိုကော်မတီနိုင်ငံရေးအဖွဲ့ရုပ်အဖွဲ့ဝင်နိုင်ငံသားရေးရာဗဟိုကော်မရှင်ရုံးညွှန်ကြားမှုနဲ့နိုင်ငံသားဝင်ကြီးမစ္စတာဝန်ယီအောင်ပေကျင်းမြို့ရှိကျောက်ရီထိုင်နိုင်ငံတော်အေဂေဟာရင်လက်ခံတွေ့ဆုံကြောင်းသိရပါဗျ။အဲဒီလိုတွေ့ဆုံစဉ်မြန်မာတရုတ်နှစ်နိုင်ငံအကြားရှိရင်ဆွဲချစ်ကြည်ရင်းနှီးမှုနဲ့ပူးပေါင်းဆောင်ရွက်မှုမြန်မာနိုင်ငံရဲ့ပြည်တွင်းရေးဖြစ်ပေါ်တိုးတက်မှုအခြေအနေတွေနဲ့ပတ်သက်ပြီးအမြင့်ဆုံးဖလှယ်ဆွေးနွေးခဲ့တယ်လို့သိရပါဗျ။နိုင်ငံတော်သမ္မတအငြိမ်းစားခေါင်းဆောင်နဲ့မြန်မာကိုယ်စားလှယ်အဖွဲ့ဟာတရုတ်ပြည်သူသမ္မတနိုင်ငံတွင်ကျင်းပတဲ့ငင်းချန်စွာအတူရှင်တွဲမူကြီးငါရဲ့ချမှတ်ခဲ့တဲ့290ပြည့်အထိမ်းအမှတ်အခမ်းအနားသို့တက်ရောက်ခဲ့ပြီးနောက်30/6/2024ရက်2:25မိနစ်တွင်အထူးလေရင်ဖြင့်တရုတ်ပြည်သူသမ္မတနိုင်ငံပေကျင်းမြို့မှနေပြည်တော်သို့ပြန်လည်ရောက်ရှိခဲ့ရာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်ဒုတိယဝန်ကြီးချုပ်နဲ့ကာကွယ်ဝန်ကြီးဌာနပြည်အောင်စုဝန်ကြီးဗိုလ်ချုပ်ကြီးတင်ရောက်ဆန်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖွဲ့ဝင်ဦးဝနာမောင်လင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌယုံဝင်ကြီးဌာနနှင့်ပြည်အောင်စုဝင်ကြီးဦးကိုကိုလှိုင်းနိုင်ငံသားဝင်ကြီးဌာနဒုတိယဝင်ကြီးဦးလင်းဦးရန်ကုန်မြို့တရုတ်တန်ယုံမှတန်ယုံဒုတိယကြီးအကဲတန်မှုကြီးမစ်ချောင်းကျင်းနှင့်နိုင်ငံသားဝင်ကြီးဌာနမှအစင်မြင့်အရာရှိကြီးများကနေပြည်တော်လေးစိတ်တွင်ကြိုဆိုနှုတ်ဆက်ကြရလို့သိရပါရရှင်ဆက်လက်တင်ဆက်ပေးမှာကတော့မြန်မာတိုင်းဒေသဆိုင်ရာနေသားကော်မတီအစည်းအဝေးကိုမြန်မာနိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပတဲ့တဲ့မြန်မာနိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပပြုလုပ်တဲ့36ချိန်မြောက်မြန်မာတိုင်းဒေသဆိုင်ရာနေသားကော်မတီအစည်းအဝေးဖွင့်ပွဲအခမ်းအနားကိုဇွန်လ28ရက်နေ့နံနက်ပိုင်းကဗိတ်မြို့ရှိပလဲတနာဟိုတယ်မှာပြုလုပ်ခဲ့တယ်လို့သိရပါတယ်။အစည်းအဝေးသူမြန်မာကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ကာကွယ်ရေးဦးစီးချုပ်ယုံကြည်မှဒုတိယဗိုလ်ချုပ်ကြီးညွန်ဝင်းဆွေဒုတိယခေါင်းဆောင်ဗိုလ်ချုပ်နန်းနိုင်ဦးနဲ့တက်မတော်အရာရှိကြီးများဌာနဆိုင်ရာတာဝန်ရှိသူများထိုင်းနိုင်ငံမှာကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ဒုတိယဗိုလ်ချုပ်ကြီး President Sansiri Rat နဲ့အဖွဲ့ဝင်များတက်ရောက်ခဲ့ကြပါတယ်။အစည်းအဝေးတွင်မြန်မာကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ဒုတိယဗိုလ်ချုပ်ကြီးညွန်ဝင်းဆွေနဲ့ထိုင်းကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ဒုတိယဗိုလ်ချုပ်ကြီး President Sansiri Rat တို့ကအမှတ်စကားအသီးသီးပြောကြားကြပါတယ်။အဆိုပါ36ချိန်မြောက်မြန်မာထိုင်းဒေသဆိုင်ရာကော်မတီအစည်းအဝေးတွင်ယုံကြည်မှုတည်ဆောက်ခြင်းဆိုင်ရာကိစ္စရပ်များ၊နေဆက်ဒေသပူးပေါင်းဆောင်ရွက်မှုကိစ္စရပ်များဝိစေဝတာစီကာကွယ်ရေးပူပေါင်းဆောင်ရွက်မှုဆိုင်ရာကိစ္စရပ်များနိုင်ငံငယ်နေနမိတ်ဆိုင်ရာကိစ္စရပ်များနေဆက်ဒေသဆိုင်ရာကိစ္စရပ်များနဲ့အခြားကိစ္စရပ်များအားကဏ္ဍအလိုက်အသီးသီးဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။အစည်းအဝေးဒုတိယနေ့ကိုဇွန်လ29ရက်နေ့နံနက်ပိုင်းကဆက်လက်ကျင်းပရာနိုင်ငံကိုယ်စားလှယ်ခေါင်းဆောင်များက36ချိန်မြောက်မြန်မာတိုင်းဒေသဆိုင်ရာနေသားကော်မတီအစည်းအဝေးသဘောတူညီချက်များအားအတည်ပြုလက်မှတ်ရေးထိုးပြီးအပြန်အလှန်လေ့လာကြတယ်လို့သိရပါတယ်ရှင်။ပြည်သူများရှင်ကျမတို့ရှန်ကုန်မီဒီယာကနေရန်ကုန်တိုင်းဒေသကြီးတွင်းမှာဖြစ်ပေါ်နေတဲ့သတင်းဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပြည်သူများအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။